သူဟာပလတ်စတစ်ရေတံဘူးတစ်လုံးကိုကားနောက်ဘက်ဘိန်းတာရတဲ့ကိုအတင်းထိုးထည့်လိုက်ပြီးနောက်ပူပေါင်းတစ်လုံးကိုအိတ်စောပိုက်ဝမှာဆွတ်လိုက်ပြီးစိတ်ရှည်လက်ရှည်နဲ့စောင့်နေခဲ့တယ်။မကြခင်မှာပဲအင်ဂျင်နိုးလာပြီးအိတ်စောကထွက်တဲ့လေကြောင့်ပူပေါင်းဟာတဖြည်းဖြည်းဖောင်းလာပါတော့တယ်။ဘာမှမသိရှာတဲ့ကားမောင်းသမားဟာကားကိုစတင်ထွက်ခွာဖို့ကီယာထိုးပြီးလီဘာနင်းလိုက်တဲ့အခါကားနောက်ဘက်ကနေထူးဆန်းတဲ့အတန်တစ်ခုကိုရုတ်တရက်ကြားလိုက်ရပါတယ်။ပူဖောင်းကစက်တိုက်ဖောင်းလာပြီးနောက်ဒုံးဆိုရဲ့အတန်ကျဲကြီးနဲ့အတူပောက်ကွဲသွားတာကြောင့်ကားဟာမဖြစ်မနေရပ်လိုက်ရပါတော့တယ်။ကားမောင်းသမားကဘာဖြစ်တာလဲဆိုတာကိုကြည့်ဖို့ကားပေါ်ကဆင်းလိုက်တဲ့အချိန်မှာပဲထိုလူကအခွင့်အရေးကိုအရယူပြီးကားမောင်းသူနေရာကိုဝင်ကာလီဘာကိုအဆုံးထင်နေပြီးကားကိုမောင်းပြေးသွားပါတော့တယ်။ဒါပေမဲ့သူတို့အတွက်တော့ကားခိုးရယ်ဆိုတာဘာမှမဟုတ်ပါဘူး။ဘာလို့လဲဆိုတော့လွန်ခဲ့တဲ့2 နာရီကတင်သူတို့ဟာလေလံယုံတစ်ခုရဲ့ငွေတိုက်ကိုဖောက်ထွင်းပြီးယူရိုတန်း40တန်ဖိုးရှိတဲ့ရတနာတွေကိုခိုးယူခဲ့ကြလို့ပါပဲ။သူတို့ရဲ့ခေါင်းဆောင်ကအဲ့ဒီညမှာဟိုတယ်ကနေဘယ်မှမသွားပဲငြိမ်ငြိမ်လေးနေဖို့တင်းတင်းကြပ်ကြပ်အမိန့်ပေးထားခဲ့ပါတယ်။ဒါပေမဲ့စိတ်လှုပ်ရှားမှုကိုငတ်မွတ်နေတဲ့လူငယ်တွေဟာခိုးလာတဲ့စူပါကားတွေကိုစီးပြီးလမ်းပေါ်မှာပြိုင်ပွဲလုပ်ဖို့ထွက်လာခဲ့ကြတယ်။အလောင်းစားကတော့ခိုးလာတဲ့ကားတွေပါပဲ။သူတို့ဟာကားခေါင်မိုးပေါ်မှာအပေါက်တွေဖောက်ပြီးအထူးပြုပြင်ထားတဲ့ဖိနက်တစုံကိုဝက်ဦးနဲ့ရိုက်ထားလိုက်ပါတယ်။အတင်းဖော်တယောက်ကအရှိန်နဲ့မောင်းနေတဲ့ကားခေါင်မိုးပေါ်မှာမတက်ရက်ပြီးဟန်ချက်ထင်းရမှာဖြစ်ပြီးသူမဟာလက်နှစ်ဖက်နဲ့ကြိုးတစ်ချောင်းကိုပဲကင်ထားခွင့်ရှိပါတယ်။အချက်ပေးလန်ဝှေ့ရမ်းလိုက်တာနဲ့ပြိုင်ပွဲစတင်ပါတော့တယ်။သူ့ရဲ့ထူးချွန်တဲ့ကားမောင်းရည်ချင်းကြောင့်ရိုင်းဟာပြိုင်ဘက်ကိုအမြန်ပဲကျော်တက်နိုင်ခဲ့ပေမဲ့ထိုချိန်မှာပဲကမ်မီယွန်ကကျိုးကိုလွတ်လိုက်ပါတယ်။အတင်းဖော်ရဲ့ဘေးကင်းရေးကိုစိုးရိမ်တာကြောင့်ရိုင်းဟာနောက်ဆုံးချိန်လေးမှာလီဘာကိုရှော့လိုက်ပါတယ်။မျောလင့်ထားတဲ့အတိုင်းသူတို့ပြိုင်ပွဲမှာရှုံးသွားပြီးဆုံးရှုံးတာကပြဿနာမဟုတ်ပေမဲ့ဒုက္ခရောက်ရမယ့်အချက်ကတော့ယူရို4 တန်းတန်နဲ့ရတနာတစ်ဖက်ပါသွားတာပဲဖြစ်ပါတယ်။